မင်္ဂလာပါကျွန်တော်ဒီနေ့ Mathcad Prime သင်ခန်းစာလေးမှာတော့နှစ်ဖက်လုံးမှာ face လုပ်ထားတဲ့နှစ်ဖက်လုံးမှာချုပ်ထားတဲ့ beam တစ်ခုပေါ်ကို distribute လုပ်တဲ့အခါမှာဖြစ်လာတဲ့ shear နဲ့ movement ကိုကျွန်တော်တို့ Mathcad Prime မှာပုံလေးထုတ်ကြည့်မှာဖြစ်တယ်အဲ့ဒီအခါမှာဆိုရင်ကျွန်တော်ဒီပုံလေးဒီ equation တွေကိုကျွန်တော်တို့ American Institute Steel Construction ဆိုပြီးတော့အဲ့ရနေပြီးတော့8 edition ကထုတ်တဲ့စာအုပ်ကနေကျွန်တော်ဒါကိုပုံလေးကိုဖြတ်ယူထားဖြစ်တယ်ပေါ့နော်အဲ့ဒီမှာအကျယ်တွင်းသွားပြီးတော့လေ့လာနိုင်တယ်ပေါ့အဲ့ဒါကိုကျွန်တော်နောက်ပြီးတော့ဒီမှာဆိုရင် document တစ်ခုဖန်တီးတာဒီမှာ new worksheet လေးတစ်ခုလုပ်ပြီးတော့ဒီမှာစာတွေရေးတာတွေเนาะ font size တွေ font type တွေ chain တာတွေပြင်တာတွေเนาะ text block တွေ text box တွေအကြောင်းတွေ image တွေထည့်တာတွေ plot တွေအကြောင်းကိုကျွန်တော် sheet exercise 1 to 5မှာပြောခဲ့ပြီးသားဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒါတွေကိုထပ်ခါတလဲလဲကျွန်တော်မပြောတော့ဘူးမပြောတော့ဘဲကျွန်တော်ဒီပို့စာလေးကိုသွားအောင်ကျွန်တော် W ပေါ့ဒီ distributor လို့ကိုကျွန်တော်30 kN per meter လို့ထားလိုက်မယ်1 meter မှာတက်ရောက်နေတဲ့လောက်ပေါ့နော်ပြီးရင်သူ့ရဲ့ B ရဲ့ length ကို L ကို12 meter လို့ထားလိုက်မယ် R ကိုကျွန်တော်တို့ R1 ရော R2 ဒီဘက်မှာ R1 တော့ R2 သလိုလိုလည်းရတယ်ပေါ့နော်ဒီမှာ R ဆိုရင်ကျွန်တော် WL/2 ပေါ့တစ်ဝက်ပေါ့နော်ဒီ WL/2 ဖြစ်တယ်အဲ့တော့ 2R ဆိုရင်ကျွန်တော်တို့ W ကြီးဆိုပြီးတော့ WL နဲ့မြောက်တဲ့ဥစ္စာနဲ့ညီမှာပေါ့နော် check လုပ်လိုက်တဲ့အခါမှာဆိုပြီးတော့ဒီမှာ shear diagram မှာ shear diagram လည်းကျွန်တော်တို့က VH ကော MH ကောကိုသူထည့်တိုင်းမှာကျွန်တော်ရေးလိုက်မယ်ဘာမှပြုပြင်ပြောင်းလဲမနေဘူးเนาะ VH ဆိုရင်သူကဒီမှာပြထားတယ်ဘယ်ကနေဘယ်ထိလို့ပြောတာမရှိဘူး H ကိုဘယ်ကြားပိုင်းပြောထားတယ်မရှိဘူးအဲ့ VH ကိုကျွန်တော်ယူလိုက်မယ်အဲ့ဆိုရင်ဒီပုံလေးထွက်လာလိမ့်မယ် MH ကိုလည်းကျွန်တော်ဒီမှာပြထားရှိတယ်သူကဘယ်ကနေဘယ်ကြားလို့ပြောတာမရှိဘူးသူက maximum တို့ maximum ဆိုရင်သူက ants နေမှာဖြစ်နေရတော့ M center ပေါ့ center ဖြစ်နေရတော့ဒီမှာပေးထားရရှိတယ်အဲ့ဒါတွေကိုတွက်မယ်ဆိုရင်တွက်လို့ရတယ်မသိကိန်းမရှိတော့เนาะ W ရော L ကိုသိရဖြစ်တယ်ဒါရဲ့အဖြေကတန့်ထွက်မှာဖြစ်တယ်ပေါ့နော်ကျွန်တော် MH ပေါ့ MH ဆိုရင်ဒီမှာ H ကပြောင်းလဲနေတဲ့ H ကိုကျွန်တော်ဒီမှာဒီပုံစံนี้မှာထည့်လိုက်တဲ့အခါမှာဆိုရင်ဘာမှထူးထွေမပြောင်းလဲတော့ဒါလေးပဲထည့်ရပါတော့ဒီပုံထွက်လာမှာဖြစ်တယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ shear ရော movement ရောပုံထွက်လာပြီကျွန်တော်တို့ဒီထွက်လာတဲ့ပုံက plot ကိုကျွန်တော်ဒီမှာ chain type ကို column trace နဲ့ယူထားလို့ဖြစ်တယ်เนาะအဲ့ဒါကိုကျွန်တော်တို့ line trace နဲ့ယူရင်ဒီလိုပုံစံဖြစ်သွားမှာဖြစ်တယ်ပေါ့နော်အဲ column trace နဲ့ယူထားဖြစ်တယ် line trace မှာဆိုရင်ဒါ default နဲ့ဖြစ်နေမယ်အဲ့ဒါကို line color ကျွန်တော် chain မယ်ဆိုရင် chain လို့ရတယ်ပြီးတော့ဒီမှာ line thickness တွေ chain မယ်ဆိုရင် chain လို့ရပါတော့ပြီးတော့အဲ့မှာဆိုရင် column trace နဲ့ကျွန်တော်ထားလိုက်မယ်အဲ့ဒါကိုကျွန်တော် PDF အနေနဲ့ print ထုတ်မယ်အဲ့ဆိုရင် document မှာကျွန်တော်တို့ page မှာ show grid ကိုဖျောက်လိုက်မယ်ဒီမှာ plain ရှိနေတဲ့အတိုင်းကိုကျွန်တော်ဒါကိုထုတ်မယ်ပေါ့နော် plain တိုင်းရှိနေဥစ္စာနဲ့ထုတ်မယ် PDF ထုတ်မယ် PDF ထုတ်မယ်ဆိုရင်ဒီမှာ save as ပေါ့နော် PDF format နဲ့ save မယ်အဲ့ဒါကိုကျွန်တော် desktop မှာ save မယ်နေရာကပေါ့နော် PDF လို့ save လိုက်မယ်နောက်တစ်ခုကကျွန်တော်တို့ဒါကို print ဓာတ်ရိုက်ထုတ်မယ် print ပေါ့ print မှာကျွန်တော်တို့ preference portrait ပေါ့နော်ပြီးရင်မှာ advanced ပေါ့နော် A4 ပေါ့ okay ပြီး okay ပေါ့ပြီး print လိုက်မယ်ဒီမှာကျတော့ကျွန်တော် print ဖြစ်မှာပေါ့နော်အဲ့ဒါကို desktop မှာ PDF နဲ့ print နဲ့ရှိ PDF နဲ့ print နဲ့ရှိနေမယ်အဲ့ဒါကိုကျွန်တော်ဖွင့်ကြည့်မယ် PDF ကဒါဖြစ်တယ် print ကဒါဖြစ်တယ်တူတူပဲเนาะ PDF ကော print ရောရတဲ့ဥစ္စာချင်းတူတူပဲဖြစ်တယ်ဒါဆိုရင် PDF ဖြစ်တယ်ပေါ့နော် Okay အဲ့ဆိုရင်တော့ကျွန်တော်ဒီနေ့ပြပြခဲ့တဲ့အစွန်းနှစ်ဖက်လုံးမှာ fix လုပ်ထားတဲ့ချုပ်ထားတဲ့ beam တစ်ခုပေါ်ကို distribute လုပ်တက်ရောက်တဲ့အခါမှာရရှိလာတဲ့ shear နဲ့ movement တို့ရဲ့ diagram ကိုဒီ Mathcad Prime မှာထုတ်ကြည့်တာကိုနားလည်လိမ့်မယ်လို့ထင်ပါတယ်เนาะဒီထက်အတိုင်းလေးပဲလုပ်ကြည့်တဲ့အခါမှာပုံလေးကဒီတိုင်းလေးလွယ်ကူပဲထွက်လာမှာဖြစ်တယ်ပေါ့နော်လုံးဝရိုးရိုးရှင်းပဲဘာမှကျွန်တော်ပြောင်းလဲတယ်အောင်မလုပ်ပေါ့နော်လုပ်ကြည့်လို့အဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်